အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းစစ်မှန်မှုအပေါ်သာ၍အာယုံစိုက်လော့လူတိုင်းသည်ဖျားသခင်ဤစုံလင်စေခြင်းကိုခံရရန်အလားအလာရှိသည်ထို့ကြောင့်ဖျားသခင်အဖို့ညီသည့်အစေခံမှုမျိုးသည်ဖျားသခင်ဤရည်ရွယ်ချက်များနှင့်အကိုက်ညီဆုံးဖြစ်သည်ကိုအရောက်တိုင်းနားလည်သင်၏လူအများစုသည်ဖျားသခင်ကိုယုံကြည်ဖို့ဆိုသည်မှာညီသည့်အရာကိုဆိုလိုသည်ကိုမသိကြသကဲ့သို့သူ့ကိုအဘဲကြောင့်ယုံကြည်သင့်သည်ကိုလည်းနားမလည်ကြပေယင်းမှာအများစုသည်ဖျားသခင်ဤအမှုသို့မဟုတ်ဖျားသခင်ဤစီမံခန့်ခွဲမှုအစီအစဉ်နှင့်ဆိုင်သောရည်ရွယ်ချက်ကိုနားလည်သဘောပေါက်ခြင်းမရှိကြဟုဆိုလိုသည်ယနေ့တွင်လူအများစုသည်ဖျားသခင်ကိုယုံကြည်ခြင်းမှာကောင်းကင်ဘုံသို့တွားခြင်းအကြောင်းနှင့်၎င်းတို့၏ဝိညာဉ်များကယ်တင်ခံရခြင်းဖြစ်သည်ဟုထင်နေကြဆဲဖြစ်သည်ဖျားသခင်၌ယုံကြည်ခြင်း၏တိကျသောအရေးပါမှုနှင့်ပတ်သက်၍၎င်းတို့ဘာမျှမသိကြထို့အပြင်ဖျားသခင်၏စီမံခန့်ခွဲမှုအစီအစဉ်တွင်အရေးအကြီးဆုံးအမှုနှင့်သက်ဆိုင်၍သိနာလေခြင်းတစ်ခုတလေမျှမရှိကြကြ၎င်းတို့ကိုယ်တိုင်၏အကြောင်းရင်းအမျိုးမျိုးတို့အတွက်လူတို့သည်ဖျားသခင်၏အမှုကိုစိတ်ဝင်စားမှုလုံးဝမရှိကြသကဲ့သို့သူ၏ရည်ရွယ်ချက်များသို့မဟုတ်သူ၏စီမံခန့်ခွဲမှုအစီအစဉ်ကိုတွေးတောမှုနည်းငယ်မျှမရှိကြကြ။ဤရည်စည်းကြောင်းတွေကလူပုဂ္ဂိုလ်ဖြစ်သည်နှင့်အညီလူအသီးသီးသည်ဖျားသခင်၏စီမံခန့်ခွဲမှုအစီအစဉ်တစ်ခုလုံး၏ရည်ရွယ်ချက်မှာညီသည့်အရာဖြစ်သည်အချိန်ကြာမြင့်စွာကတည်းကသူပြီးမြောက်ခဲ့သည့်အမှန်တရားများဤလူတစုကိုဖျားသခင်အဘယ်ကြောင့်ရွေးချယ်ထားသည်၎င်းတို့ကိုသူရွေးချယ်ရခြင်း၏ရည်ရွယ်ချက်နှင့်အဓိပ္ပာယ်မှာညီသည့်အရာဖြစ်သည်ဆိုသည်နှင့်ဤလူစုတွင်ညီသည့်အရာကိုသူရရှိဖို့ဆန္ဒရှိသည်တို့ကိုသိသင့်ပေသည်အစင်းနေသောနဂါးကြီး၏နိုင်ငံထဲတွင်ဖျားသခင်သည်ထိုသို့မထင်ရှားသည့်လူတစုကိုမြင့်တင်ပေးနိုင်ဖို့ရန်နှင့်ယနေ့ထိတိုင်ဆက်လက်အမှုပြုဖို့ရန်အတွက်နီလန်းမျိုးစုံဖြင့်ကြိုးစားကာ၎င်းတို့ကိုစုံလင်စေလျက်မရေတွက်နိုင်သောနှုတ်ကပတ်တော်များကိုပြောကြားရင်များစွာသောအမှုတို့ကိုဆောင်ရွက်ကာအသုံးတော်ခံအရာများစွာကိုစေလွတ်လျက်ထိုသို့ကြီးမားသောအမှုကိုဖျားသခင်တဦးတည်းပြီးမြောက်စေဖို့အတွက်မှာဖျားသခင်၏အမှုညီမျှအရေးပါသည်ကိုအကယ်ပင်ပြပေသည်ထိုအခိုက်အတန့်တွင်တင်သည်ဤအရာကိုအပြည့်အဝနားလည်နိုင်စွမ်းမရှိပေထိုသို့ဖြစ်သဖြင့်ဖျားသခင်တင်တို့အထဲတွင်ပြုခဲ့သောအမှုကိုအသေးအဖွဲကဲ့သို့မရှုမြင်လေးနှင့်ယင်းသည်သေးနှုတ်သည့်ကိစ္စရပ်မဟုတ်ပေဖျားသခင်တင့်ကိုယနေ့ထုတ်ဖော်ပြသည့်အရာသည်ပင်တင်နားလေသဘောပေါက်ပြီးသိရှိဖို့ကြိုးစားရန်လုံလောက်ပေသည်ယင်းကိုတင်စစ်မှန်စွာနှင့်နှံ့နှံ့ဆက်ဆက်နားလည်မှသာတင်ဤအတွေ့အကြုံများပို၍နှက်ဆိုင်လာနိုင်ပြီးတင်ဤအသက်တာကြီးထွားနိုင်ပေသည်ယနေ့တွင်လူတို့သည်အလွန်နှဲပါစွာနားလည်ပြီးလှုပ်ဆောင်ကြ၏၎င်းတို့သည်ဖျားသခင်၏ရည်ရွယ်ချက်များကိုပြည့်စုံစွာဖြည့်ဆည်းပေးနိုင်စွမ်းမရှိကြကြဤသည်မှာလူသား၏အားနည်းချက်နှင့်၎င်းတို့၏တာဝန်ကိုမဖြည့်ဆည်းနိုင်ခြင်းဖြစ်ပြီးထို့ကြောင့်လိုချင်သည့်ရလဒ်များကို၎င်းတို့ရရှိနိုင်စွမ်းမရှိကြပေလူတို့သည်ဖျားသခင်၏အမှုတော်ကိုသိနာလည်မှုအလွန်ပေါ့တန်ပြီးဖျားအိမ်တော်၏အမှုကို၎င်းတို့လှုပ်ဆောင်သည့်အချိန်တွင်တန်မိုးရှိသည့်အရာတစ်ခုအဖြစ်သဘောထားရန်မလိုလားသောကြောင့်တန်ရှင်းသောဝိညာဉ်တော်သည်လူများစွာတို့တွင်အမှုပြုဖို့နီလန်းမရှိပေ၎င်းတို့သည်အစဉ်ပြေဖို့သာအစဉ်ဟန်ဆောင်လုပ်ပြကြသည်သို့မဟုတ်လူအများစုနောက်လိုက်ကြသည်သို့မဟုတ်ဟန်ပြအတွက်သာအလုပ်လုပ်ကြလေသည်ယနေ့တွင်ဤရည်စည်းကြောင်းတွေကလူအသီးသီးသည်၎င်းတို့၏လုပ်ရက်များနှင့်လှုပ်ဆောင်ချက်များတွင်၎င်းတို့လုံနိုင်သမျှလှုပ်ဆောင်ခဲ့ခြင်းရှိမရှိဆိုသည်နှင့်၎င်းတို့၏လုံလရှိသမျှပေးခဲ့ခြင်းရှိမရှိဆိုသည်ကိုအမှတ်ရသင့်သည်လူတို့သည်မိမိတို့၏တာဝန်များကိုလုံးဝမဆောင်ရွက်နိုင်ကြလေပြီယ
ယင်းမှာတန်ရှင်းသောဝိညာဉ်တော်ကသူ၏အလုတ်ကိုမလှုပ်ဆောင်သောကြောင့်မဟုတ်ပဲလူတို့ကမိမိတို့၏အလုတ်ကိုမလှုပ်ဆောင်ကြသောကြောင့်ဖြစ်ပြီးတန်ရှင်းသောဝိညာဉ်တော်ကသူ၏အလုတ်ကိုလှုပ်ဆောင်ဖို့မဖြစ်နိုင်ဘဲရှိရလေသည်ဖျားသခင်သည်နောက်ထပ်ပြောစရာနှုတ်ကပတ်တော်များမရှိတော့တော်လဲလူတို့သည်လုံးဝအမိမလိုက်ခဲ့ကြပေ၎င်းတို့သည်လွန်စွာနောက်ကျကြံရစ်လေပြီခြေလမ်းတိုင်းနှင့်နီးကပ်စွာမနေနိုင်ခဲ့ကြသကဲ့သို့တိုးတငယ်ဤခြေလမ်းများကိုအနီးကပ်လိုက်လျှောက်နိုင်ခြင်းမရှိကြပေ၎င်းတို့လိုက်နာသင့်သည့်အရာကိုမလိုက်နာခဲ့ကြပေ၎င်းတို့လက်တွေ့လှုပ်ဆောင်သင့်သည့်အရာကိုလက်တွေ့မလှုပ်ဆောင်ခဲ့ကြပေ၎င်းတို့ဆူတောင်းသင့်သည့်အရာကိုဆူမတောင်းခဲ့ကြပေ၎င်းတို့ဘေးဖယ်ထားသင့်သောအရာကိုဘေးမဖယ်ထားပေဤအရာများထဲမှတစ်ခုတလေကိုမျှ၎င်းတို့လှုပ်ဆောင်ခဲ့ခြင်းမရှိထို့ကြောင့်စားသောက်ပွဲကြီးသို့တက်ရောက်ခြင်းနှင့်ဆိုင်သောဤပြောဆိုဆွေးနွေးခြင်းသည်အနှစ်မဲ့၏စစ်မှန်သောအဓိပ္ပာယ်တစ်ခုတလေမျှမရှိပေထို့အပြင်ယင်းသည်၎င်းတို့၏စိတ်ကူးထဲတွင်သာရှိလေသည်ယနေ့အမြင်မှကြည့်ပါကလူတို့သည်မိမိတို့၏တာဝန်ကိုလုံးဝမဆောင်ရွက်သေးပေဟုဆိုနိုင်ပေသည်အရာရာတိုင်းသည်ဖျားသခင်၏လှုပ်ဆောင်ခြင်းနှင့်ဖျားသခင်ကိုယ်တော်တိုင်အမှုအရာများကိုပြောဆိုခြင်းအပေါ်တည်မိ၏လူသား၏လုပ်ငန်းတာဝန်သည်အလွန်သေးနှုတ်လွန်ခဲ့သည်လူတို့သည်ဖျားသခင်နှင့်ပူးပေါင်းလှုပ်ဆောင်နိုင်စွမ်းမရှိသည့်အတုံးမကျသောအမိုက်များဖြစ်သည်ဖျားသခင်သည်ထောင်ပေါင်းရာချီသောနှုတ်ကပတ်တော်များကိုမွတ်ဆိုပြီးဖြစ်တော်လဲလူတို့သည်ဇာတိပဂတိကိုစွန့်လွတ်ခြင်းအယူအဆများကိုစွန့်ပစ်ခြင်းပိုင်းခြားသိမြင်မှုကိုတိုးတက်စေပြီးထိုးထွင်းသိမြင်မှုကိုရရှိလျက်ရှိစဉ်တွင်အရာအလုံး၌ဖျားသခင်ကိုနာခံမှုအားလက်တွေ့လှုပ်ဆောင်ခြင်းလူတို့ကိုမိမိတို့၏စိတ်နှလုံးများထဲတွင်နေရာမပေးခြင်းမိမိတို့၏စိတ်နှလုံးများထဲကရုပ်တုဆင်းတုများကိုဖယ်ရှားခြင်းမမှန်ကန်သော၎င်းတို့၏ရည်ရွယ်ချက်များကိုတွန်းလှန်ခြင်းစိတ်ခံစားမှုဖြင့်မပြုမှုခြင်းအမှုအရာများကိုမျှတစွာနှင့်ဗတ်လိုက်မှုမရှိဘဲလှုပ်ဆောင်ခြင်းဖျားသခင်၏အကျိုးများနှင့်၎င်းတို့စကားပြောဆိုသည့်အခါအခြားသူများအပေါ်၎င်းတို့၏လွှမ်းမိုးမှုများကိုတာ၍အရေးထားခြင်းဖျားသခင်၏အမှုကိုအကျိုးပြုသည့်အရာများကိုတာ၍လှုပ်ဆောင်ခြင်း၎င်းတို့လှုပ်ဆောင်သမျှအရာအလုံးတွင်ဖျားသခင်၏အိမ်တော်ကိုအကျိုးပြုခြင်းအားစိတ်ထဲတွင်ထားခြင်း၎င်းတို့၏စိတ်ခံစားချက်များအား၎င်းတို့၏အပြုအမူကိုစိုးမိုးခွင့်မပေးခြင်း၎င်းတို့ကိုယ်တိုင်၏ဇာတိပဂတိကိုအားရကျေနပ်စေသည့်အရာတို့ကိုဖယ်ရှားခြင်းတကူကောင်းဆန်သောအယူအဆဟောင်းများကိုဖယ်ရှားခြင်းစသည်ဖြင့်ထိုနှုတ်ကပတ်တော်များထဲမှမည်သည့်အရာကိုမျှလက်တွေ့လှုပ်ဆောင်ခြင်းမရှိကြကြဖျားသခင်ကလူသားအပေါ်ပြုလုပ်ထားသည့်ဤသတ်မှတ်ချက်များအားလုံးထဲမှအချို့ကို၎င်းတို့သည်အမှန်တကယ်နားလည်တော်လဲထိုသတ်မှတ်ချက်များကိုလက်တွေ့လှုပ်ဆောင်ရန်လိုလားမှုလုံးဝမရှိကြခြင်းဖြစ်သည်ဖျားသခင်သည်အခြားမည်သည့်အရာကိုလှုပ်ဆောင်နိုင်မည်နီပြီးလျင်ဖျားသခင်သည်၎င်းတို့ကိုအခြားမည်သည့်နည်းဖြင့်တို့ထိနိုင်မည်နီဖျားသခင်၏အမြင်တွင်ပုံကန်ခြင်း၏သားများဖြစ်သောသူတို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုကောက်ယူပြီး၎င်းတို့ကိုချီးမွမ်းဝတ်မည်နီလူတို့၏အသိစိတ်မှာအဘယ်မှနီ၎င်းတို့အစွမ်းကုန်လှုပ်ဆောင်ဖို့မပြောနှင့်၎င်းတို့ဖြည့်ဆည်းပြီးဖြစ်သည့်အနိုင်ဆုံးတာဝန်များကိုပင်ဖြည့်ဆည်းပြီးကြခြင်းမရှိပေ၎င်းတို့သည်စိတ်ကူးရင်အိမ်မက်တွင်အသက်ရှိနေကြသည်မဟုတ်လောလက်တွေ့လှုပ်ဆောင်ခြင်းမရှိဘဲလက်တွေ့အရှိတရားအကြောင်းပြောဆိုဆွေးနွေး၍မရနိုင်ပေဤသည်မှာထင်ရှားသောအချက်တစ်ခုဖြစ်သည်တင်တို့အနေဖြင့်ပို၍လက်တွေ့ကျသောသင်ခန်းစာများကိုသင်ယူနေသင့်၏လူတို့နှစ်သက်သောကြီးကျယ်သည့်အနှစ်သာရမဲ့သောစကားတို့ကိုမလိုအပ်ပေအသိပညာအကြောင်းပြောဆိုခြင်းနှင့်ပတ်သက်လာသည့်အခါလူအသီးသီးသည်ရှေ့ကတယောက်ထက်ပို၍မြင့်တော်လဲလက်တွေ့လှုပ်ဆောင်ဖို့လမ်းကြောင်းမရှိကြသေးပေလူမည်များသည်လက်တွေ့လှုပ်ဆောင်ခြင်း၏အခြေခံသဘောတရားများကိုနားလည်ပြီးပြီနီလူမည်များသည်တကယ့်သင်ခန်းစာများကိုသင်ယူပြီးပြီနီလက်တွေ့အရှိတရားအကြောင်းကိုမြည်သူမိတ္တဟာယပြုနိုင်သည်နီဖျားသခင်၏နှုတ်ကပတ်တော်များနှင့်ဆိုင်သောအသိပညာကိုပြောဆိုနိုင်ခြင်းသည်စစ်မှန်သောဝိညာဉ်အသက်တာသင်ပိုင်ဆိုင်သည်ဟုမဆိုလိုပေ
ယင်းကတင်သည်တော်လျက်မွေးလာခဲ့သည်ပါရမီရှိသည်ကိုသာပြ၏အကယ်၍တင်သည်လမ်းကြောင်းကိုမညွန်ပြနိုင်ပါကရလက်သည်အချီးနှီးဖြစ်လိမ့်မည်ဖြစ်ပြီးတင်သည်အသုံးမကျသောအမိုက်ဖြစ်လိမ့်မည်တင်သည်လက်တွေ့လှုပ်ဆောင်ခြင်းနှင့်ဆိုင်သောစစ်မှန်သည့်လမ်းကြောင်းတစ်ခုနှင့်ပတ်သက်၍မည်သည့်အရာကိုမျှမပြောဆိုနိုင်ပါကတင်သည်ဟန်ဆောင်နေခြင်းမဟုတ်လောအကယ်၍တင်သည်အခြားသူများအားတင်ကိုယ်တိုင်၏တကယ်အတွေ့အကြုံများကိုပေး၍၎င်းတို့တင်ယူနိုင်သည့်သင်ခန်းစာများသို့မဟုတ်၎င်းတို့လိုက်လျှောက်နိုင်သည့်လမ်းကြောင်းတစ်ခုကိုပေးနိုင်ခြင်းမရှိပါကတင်သည်ဟန်ဆောင်နေခြင်းမဟုတ်လောတင်သည်အတုအယောင်တဦးမဟုတ်လောတင်၌မြည်သည့်တန်ဖိုးရှိသည်နီထိုသို့သောလူတဦးသည်ဆိုရှယ်လစ်စနစ်၏အတွေးအခေါ်ကိုတီထွင်သူ၏အခန်းကဏ္ဍမှသာပါဝင်နိုင်မည်ဖြစ်ပြီးဆိုရှယ်လစ်စနစ်ပေါ်ပေါက်အောင်ဖန်တီးသူတဦးဖြစ်မလာနိုင်ပေစစ်မှန်မှုမရှိခြင်းသည်တမန်တရားမရှိခြင်းဖြစ်သည်စစ်မှန်မှုမရှိခြင်းသည်အသုံးမကျခြင်းဖြစ်သည်စစ်မှန်မှုမရှိခြင်းသည်အသက်ရှင်လျက်သေနေခြင်းဖြစ်သည်စစ်မှန်မှုမရှိခြင်းသည်ရည်ညွှန်းစရာတန်ဖိုးမရှိသည့်မက်စ်လီနင်ဝါရီတွေးခေါ်သူတဦးဖြစ်ခြင်းဖြစ်သည်သင်တို့အသီးသီးအနေဖြင့်အယူအဆများနှင့်ပတ်သက်၍ဗဇက်ပိတ်ကလက်တွေ့ကျသည့်အရာတစ်ခုစစ်မှန်သည့်အရာတစ်ခုနှင့်အနှစ်သာရရှိသောအရာတစ်ခုအကြောင်းကိုပြောဆိုဆွေးနွေးရန်ငါတိုက်တွန်း၏ခေတ်သစ်အမှုပညာအချို့ကိုလေ့လာလော့လက်တွေ့ကျသောအရာတစ်ခုကိုပြောဆိုလော့တကယ်ဖြစ်သောအရာတစ်ခုကိုပံ့ပိုးပေးပြီးစက္ကပ်သောစိတ်ဝိညာဉ်တစ်ခုရှိလော့စကားပြောသည့်အခါစစ်မှန်မှုကိုရင်ဆိုင်လော့လူတို့ကိုပျော်ရွှင်စေဖို့သို့မဟုတ်ရုတ်တရက်တင့်ကိုသတိပြုမိစေဖို့စစ်မှန်မှုမရှိဘဲချဲ့ကားသောပြောဆိုမှုတွင်မမွေ့လျော်နှင့်ယင်းတွင်အဘယ်မှာတန်ဖိုးရှိသနည်းလူတို့အားတင့်ကိုနှွေးထွေးစွာဆက်ဆံစေရာတွင်မြည်သည့်အဓိပ္ပာယ်ရှိသနည်းတင်ဤပြောဆိုချက်တွင်အနှဲငယ်ကျွမ်းကျင်လှပစွာဖန်တီးလော့တင်ဤအပြုအမူတွင်အနှဲငယ်ပို၍တရားမျှတမှုရှိလော့အမှုအရာများကိုကင်တွယ်ရာတွင်အနှဲငယ်ပို၍စင်ကြင်တုံတရားနှင့်ကိုက်ညီစေလော့တင်ပြောဆိုသည့်အရာတွင်အနှဲငယ်ပို၍လက်တွေ့ကြလော့တင်လှုပ်ဆောင်ချက်တိုင်းဖြင့်ဖျားသခင်ဤအိမ်တော်ကိုအကျိုးရှိစေရန်စဉ်းစားလော့တင်စိတ်လှုပ်ရှားလာသည့်အခါတင်ဤအသိစိတ်ကိုနာခံလော့ကျင်နာခြင်းကိုအမုန်းတရားဖြင့်ပြန်လည်မဆက်ပေးနှင့်သို့မဟုတ်ကျင်နာမှုအတွက်ကျေးဇူးမကမ်းလေနှင့်ပြီးလျင်တင်သည်မကောင်းသောလွှမ်းမိုးမှုတစ်ခုဖြစ်သွားမည်ဆိုသဖြင့်သူတော်ကောင်းရောင်ဆောင်သောသူမဖြစ်စေနှင့်ဖျားသခင်ဤနှုတ်ကပတ်တော်များကိုစားတောက်သည့်အခါ၎င်းတို့ကိုစစ်မှန်မှုနှင့်ပို၍နီးကပ်စွာချိတ်ဆက်ပြီးတင်မိတ္တဟာယဖွဲ့သည့်အခါပို၍လက်တွေ့ကျသောအရာများအကြောင်းကိုပြောလော့မတင်စားလေနှင့်ဤအရာကဖျားသခင်ကိုစိတ်ကျေနပ်စေမည်မဟုတ်အခြားသူများနှင့်တင်ဤအပြန်အလှန်ဆက်ဆံမှုများတွင်အနှဲငယ်ပို၍စိတ်ရှည်လော့အနှဲငယ်ပို၍လိုက်လျောလော့အနှဲငယ်ပို၍သဘောထားကြည့်ပြီးဝင်ကြီးချုပ်ဤစိတ်ဓာတ်မှတင်ယူလော့မကောင်းသောအတွေ့များတင်၌ရှိသည့်အခါဇာတိပဂတိကိုစွန့်လွတ်ခြင်းအားပိုမိုလက်တွေ့လှုပ်ဆောင်လော့တင်အလုံးလုံးနေချိန်တွင်လက်တွေ့ကျသောလမ်းကြောင်းများနှင့်သက်ဆိုင်၍ပိုမိုပြောဆိုကာမမြင်မာလွန်းနှင့်သို့မဟုတ်ပါကတင်ပြောသည့်အရာများကိုလူတို့ရယူနိုင်ခြင်းမရှိဘဲနေလိမ့်မည်ပျော်ရွှင်မှုကိုလျှော့ကာပံ့ပိုးမှုကိုပိုစေလော့တင်ဤစက္ကန့်မှုရှိသောတကိုယ်ကောင်းမဆန်သည့်စိတ်ဝိညာဉ်ကိုပြလော့ဖျားသခင်ဤရည်ရွယ်ချက်များကိုပိုမိုအလေးထားလော့တင်ဤအသိစိတ်ကိုပိုမိုနာခံလော့ပိုမိုတတိရှိကာဖျားသခင်သည်တင်တို့ကိုနေ့စဉ်စိတ်ရှည်စွာနှင့်လေးနက်စွာမြည်တို့စကားပြောဆိုသည်ကိုမမေ့လျော့နှင့်နှိမ့်ချုပ်စာအုပ်ဟောင်းကိုမကြာခဏပို၍ဖတ်ရှုလော့မကြာခဏပို၍ဆူတောင်းပြီးပို၍မိတ္တဟာယဖွဲ့လော့အလွန်မရေမရာဖြစ်ခြင်းကိုရက်လော့အသိဉာဏ်အနှဲငယ်ပြပြီးထိုးထွင်းသိမြင်မှုတချို့ကိုရယူလော့တင်ဤအပြစ်ပြုတတ်သောလက်ကိုစမ်းမိသောအခါပြန်၍ရုပ်လော့အလွန်ဝေးလစွာရောက်သွားခွင့်မပြုနှင့်ယင်းသည်အသုံးမဝင်တဲ့ကဲ့သို့ဖျားသခင်ထံမှတင်ရရှိသည့်အရာသည်ကြိမ်ချင်းသာဖြစ်လိမ့်မည်ထို့ကြောင့်သတိပြုလော့တင်စိတ်နှလုံးအားအခြားသူများအပေါ်ကျင်နာသနာခြင်းရှိစေပြီးလက်ထဲကလက်နက်များဖြင့်အမြဲမထိုးနှံ့နှင့်
တမန်တရားနှင့်ဆိုင်သောအသိပညာအကြောင်းကိုပို၍မိတ္တဟာယပြုပြီးအခြားသူများအားအကူအညီပေးသောစိတ်ကိုထိမ့်သိမ်းလျက်အသက်တာအကြောင်းကိုပို၍ပြောဆိုလောအလုတ်ပိုလုပ်ပြီးအပြောလျှော့လောပိုမို၍လက်တွေ့လှုပ်ဆောင်ပြီးသူတေသနာပြုခြင်းနှင့်စိစစ်ခြင်းတို့ကိုလျှော့လောသင်တို့ကိုသင်တို့တန်ရှင်းသောဝိညာဉ်တော်အားဖြင့်တာ၍တိုးထီခွင့်ပေးကာဖျားသခင်အားတင့်ကိုစုံလင်စေဖို့အခွင့်အရေးများတာ၍ပေးလောလူသားအရေးလက္ခဏာများကိုပိုမိုဖယ်ရှားလောသင်သည်အမှုအရာများလှုပ်ဆောင်သည့်လူနီးလန်းများပိုင်ဆိုင်လွန်သေးတဲ့ကဲ့သို့သင်၏အပေါ်ယံအားဖြင့်အမှုအရာများကိုလှုပ်ဆောင်ပုံနှင့်အပြုအမူတို့သည်အခြားသူတို့အဖို့မနှင့်မြို့စရာဖြစ်နေစေဖြစ်သည်ဤအရာများကိုပိုမိုဖယ်ရှားလောသင်၏စိတ်ပိုင်းဆိုင်ရာအခြေအနေသည်အလွန်မုန်းနှီးဆက်ဆုပ်ဖွယ်ကောင်းစေဖြစ်သည်အချိန်ကိုထိုအရာကိုပြုပြင်ခြင်းဖြင့်ပိုမိုကုံဆုံးလောသင်သည်လူတို့ကိုအစဉ်အတန်းများစွာပေးလွန်သေး၏ဖျားသခင်ကိုအစဉ်အတန်းသာ၍ပေးကာမလျော်ကန်လွန်ခြင်းမဖြစ်စေနှင့်ဗိမာန်တော်သည်ဖျားသခင်နှင့်အစဉ်သက်ဆိုင်ပြီးလူတို့၏သိမ်းယူခြင်းမခံသင့်ပေအတူချုပ်အားဖြင့်ဖြောင့်မတ်ခြင်းတရားအပေါ်ပိုမိုအာယုံစိုက်ကာစိတ်ခံစားချက်များအပေါ်နည်းစေလောဇာတိပဂတိကိုဖယ်ရှားခြင်းသည်အကောင်းဆုံးဖြစ်၏စစ်မှန်မှုကိုပို၍ပြောဆိုကာအသိပညာအကြောင်းကိုလျှော့ပြောလောအကောင်းဆုံးမှာနှုတ်ပိတ်ပြီးမြည်သည့်အရာမျှမပြောဖို့ဖြစ်သည်လက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းကိုပိုမိုပြောဆိုကာတန်ဖိုးမဲ့သည့်ကြွားဝါမှုများကိုနည်းစေလောယခုပင်စတင်လက်တွေ့လှုပ်ဆောင်ခြင်းသည်အကောင်းဆုံးဖြစ်၏လူတို့အပေါ်ဖျားသခင်၏တတ်မှတ်ချက်များကလုံးဝမြင်မာခြင်းမရှိပေအကယ်၍လူတို့သည်အားစိုက်ထုတ်မှုအနှဲငယ်မျှပင်လှုပ်ဆောင်ပါကသူတို့သည်အောင်မှတ်တစ်ခုရရှိကြလိမ့်မည်အမှန်တကယ်တွင်တမန်တရားကိုနားလည်ခြင်းသိရှိခြင်းနှင့်သဘောပေါက်ခြင်းသည်တမန်တရားကိုလက်တွေ့လှုပ်ဆောင်ခြင်းထက်သာ၍ရှုပ်ထွေးပေသည်တမန်တရားကိုသိရှိခြင်းနှင့်သဘောပေါက်ခြင်းသည်တမန်တရားကိုလက်တွေ့လှုပ်ဆောင်ပြီးနောက်တွင်လာပေသည်ယင်းတို့သည်တန်ရှင်းသောဝိညာဉ်တော်၏လှုပ်ဆောင်သည့်အစဉ်များနှင့်နီးလန်းဖြစ်သည်တင်မနာခံပဲအဘယ်သို့နေနိုင်သနည်းအမှုအရာများကိုတင်နီးလန်းအတိုင်းလှုပ်ဆောင်ခြင်းအပြင်တန်ရှင်းသောဝိညာဉ်တော်၏အလုပ်ကိုတင်ရရှိနိုင်သလောတန်ရှင်းသောဝိညာဉ်တော်သည်တင်၏တာယာပျော်ရွှင်မှုအတွက်အမှုပြုသလောသို့မဟုတ်ဖျားသခင်၏နှုတ်ကပတ်တော်များနှင့်အညီတင်၏မပြည့်စုံခြင်းများအပေါ်အခြေခံကအမှုပြုသလောဤအရာကိုတင်ရှင်းလင်းစွာမမြင်နိုင်ပါကအဓိပ္ပာယ်မရှိပေလူအများစုသည်ဖျားသခင်၏နှုတ်ကပတ်တော်များကိုဖတ်ရှုခြင်း၌များစွာအားစိုက်ကြတော်လဲအသိပညာသာရှိပြီးနောက်ပိုင်းတွင်စစ်မှန်သောလမ်းကြောင်းနှင့်ပတ်သက်၍မြည်သည့်အရာမျှမပြောနိုင်ကြသည်မှာအဘယ်ကြောင့်နည်းအသိပညာပိုင်ဆိုင်ခြင်းသည်တမန်တရားပိုင်ဆိုင်ခြင်းနှင့်သဘောညီသည်ဟုသင်ထင်သလောယင်းသည်ရှုပ်ထွေးသည့်ရှုထောင့်အမြင်မဟုတ်လောသင်သည်ကမ်းခြေပေါ်ကသဲများတမျှအသိပညာအကြောင်းကိုများစွာပြောဆိုနိုင်သည့်တိုင်ထိုအရာထဲမှမြည်သည့်အရာ၌မျှစစ်မှန်သောလမ်းကြောင်းတစ်ခုတလေမပါရှိပေဤအရာလှုပ်ဆောင်ခြင်းဖြင့်လူတို့ကိုအယူလုပ်ဖို့သင်ကြိုးစားနေခြင်းမဟုတ်လောသင်သည်ယင်းကိုထောက်ခံဖို့အနှစ်သာရမရှိဘဲလျက်အဓိပ္ပာယ်မရှိသည့်ဟန်ပြတစ်ခုပြုလုပ်နေခြင်းမဟုတ်လောထို့သောအပြုအမူအလုံးသည်လူတို့အဖို့အန္တရာယ်ရှိ၏အယူအဆမြင့်လေလေပြီးလျင်စစ်မှန်မှုကင်းမဲ့လေလေယင်းကလူတို့ကိုလက်တွေ့အရှိတရားသို့ပို့ဆောင်နိုင်စွမ်းမရှိလေလေဖြစ်သည်သဘောတရားတစ်ရက်သည်မြင်မာလေလေယင်းကတင့်ကိုဖျားသခင်အားပို့မိုအာခံကာစန့်ကျင်စေလေလေဖြစ်သည်အမြင့်မားဆုံးသောအယူအဆများကိုတန်မိုးရှိသည့်ယရနာများတပွဲသဘောမထားနှင့်ယင်းတို့သည်မတိမတာနှင့်ပျက်စီးစေပြီးမြည်သည့်အသုံးဝင်မှုကိုမျှမပေးပေလူအချို့သည်အမြင့်မားဆုံးအယူအဆများကိုပြောဆိုကောင်းပြောဆိုနိုင်ပေလိမ့်မည်တို့ရာတွင်ဤလူတို့သည်ထိုအယူအဆများကိုကိုယ်တိုင်ကိုယ်ကြမတွေ့ကြုံဘူးကြသောကြောင့်လက်တွေ့လှုပ်ဆောင်ဖို့လမ်းကြောင်းမရှိကြသည့်အတွက်ဤအယူအဆများတဲ့တွင်စစ်မှန်မှုမပါရှိပေထို့သောလူများသည်အခြားသူများကိုမှန်ကန်သောလမ်းကြောင်းပေါ်သို့ခေါ်ဆောင်သွားနိုင်စွမ်းမရှိကြသကဲ့သို့၎င်းတို့ကိုလမ်းလွဲစေခြင်းသာဖြစ်စေလိမ့်မည်
ဤဒီမှာလူတို့အဖို့အန္တရာယ်ရှိသည်မဟုတ်လောအ ਨੇ ဆုံးအနေဖြင့်တင်သည်လူတို့၏လက်ရှိပြဿနာများကိုဖြေရှင်းနိုင်ရမည်ဖြစ်ပြီး၎င်းတို့အားဝင်ရောက်မှုကိုရရှိခွင့်ပေးနိုင်ရမည်ဤအရာသည်သာစက္ကပ်အနံ့ခြင်းဟုမှတ်ယူရပြီထိုအခါမှသာတင်သည်ဖျားသခင်အတွက်အလုံးလုံးရန်အရေးအချင်းပြည့်မီမည်ဖြစ်သည်ဟိတ်ဟန်များသောစိတ်ကူးရင်ဆန်သောစကားများကိုအမြဲမပြောနှင့်ပြီးလျင်အခြားသူတို့ကိုတင့်အားနာခံလာအောင်ပြုရန်မသင့်လျော်သည့်လက်တွေ့လှုပ်ဆောင်မှုများစွာကိုအသုံးမပြုလေနှင့်ထို့သောလှုပ်ဆောင်ခြင်းသည်အကျိုးရှိလိမ့်မည်မဟုတ်တကဲ့သို့၎င်းတို့အားတာ၍စိတ်ရှုပ်ထွေးစေနိုင်သည်ဤသို့ဆက်လက်လှုပ်ဆောင်ခြင်းသည်လူတို့အားတင့်ကိုဆက်ဆုပ်စေသည့်အယူဝါဒများစွာကိုဖြစ်ပေါ်စေလိမ့်မည်ယင်းမှာလူသား၏အားနည်းချက်ဖြစ်ပြီးအမှန်တကယ်အရှက်ရစရာဖြစ်သည်တို့ဖြစ်၍အမှန်တကယ်တည်ရှိသည့်ပြဿနာများအကြောင်းကိုပို၍ပြောဆိုလော့အခြားလူတို့၏အတွေ့အကြုံများကိုသင်၏ကိုယ်ပိုင်ပစ္စည်းကဲ့သို့ဆက်ဆံကာအခြားသူများကြည်ညိုလေးစားစေဖို့ထိုအတွေ့အကြုံများကိုမပြလေနှင့်သင်အနေဖြင့်သင်ကိုယ်တိုင်၏တီးခြားထွက်ပေါက်ကိုရှာဖွေရမည်ဤဒီမှာလူအသီးသီးလက်တွေ့လှုပ်ဆောင်သင့်သည့်အရာဖြစ်သည်အကယ်၍သင်မိတ္တဟာယဖွဲ့သည့်အရာသည်လူတို့ကိုလိုက်လျှောက်ရန်လမ်းကြောင်းတစ်ခုပေးနိုင်ပါကယင်းသည်စစ်မှန်မှုကိုသင်ပိုင်ဆိုင်ခြင်းနှင့်ညီမျှပေသည်သင်မြည်သည့်အရာကိုပြောသည်ဖြစ်စေလူတို့ကိုလက်တွေ့လှုပ်ဆောင်ခြင်းထဲသို့သင်ခေါ်ဆောင်ရမည်ဖြစ်ပြီး၎င်းတို့အားလုံးလိုက်လျှောက်နိုင်သည့်လမ်းကြောင်းတစ်ခုကိုပေးသင်သည်၎င်းတို့အသိပညာရှိခွင့်ကိုသာမပေးလေနှင့်ပို၍အရေးကြီးသည်မှာလိုက်လျှောက်ရန်လမ်းကြောင်းတစ်ခုရှိခြင်းဖြစ်သည်လူတို့အတွက်ဖျားသခင်ကိုယုံကြည်ရန်မှာဖျားသခင်သည်သူ၏အမှု၌လမ်းပြသည့်လမ်းကြောင်းကို၎င်းတို့ရှောက်လန်းရမည်ဖြစ်သည်ဆိုလိုသည်မှာဖျားသခင်ကိုယုံကြည်ခြင်းဖြစ်စဉ်သည်တန်ရှင်းသောဝိညာဉ်တော်လမ်းပြသည့်လမ်းကြောင်းကိုရှောက်လန်းခြင်းဖြစ်စဉ်ဖြစ်၏တို့ဖြစ်သောကြောင့်ညီတို့ပင်ဖြစ်စေသင်ရှောက်လန်းနိုင်သည့်လမ်းကြောင်းတစ်ခုသင်၌ရှိရမည်ဖြစ်ပြီးဖျားသခင်၏စုံလင်စေခြင်းလမ်းကြောင်းပေါ်သင်ခြေချရမည်ဖြစ်သည်အလွန်ဝေးစွာနောက်ကျန်ရခြင်းမရှိနှင့်ပြီးလျင်အလွန်များလာသောအရေးကိစ္စများ၌စိတ်မဝင်စားနှင့်ဖျားသခင်ဦးဆောင်သည့်လမ်းကြောင်းကိုအနှောက်အယှက်ဖြစ်ပေါ်စေခြင်းမရှိဘဲသင်လမ်းလျှောက်မှသာလျင်တန်ရှင်းသောဝိညာဉ်တော်၏အလုပ်ကိုသင်ရရှိနိုင်ပြီးဝင်ရောက်မှုလမ်းကြောင်းကိုပိုင်ဆိုင်နိုင်ပေမည်ဤအရာသည်သာဖျားသခင်၏ရည်ရွယ်ချက်များနှင့်ကိုက်ညီခြင်းနှင့်လူသား၏တာဝန်ကိုဖြည့်ဆည်းခြင်းအဖြစ်သတ်မှတ်၍ရပေသည်ဤရည်စည်းကြောင်းတွေကလူတဦးအနေဖြင့်လူအသီးသီးသည်၎င်းတို့၏တာဝန်ကိုဖြည့်ဆည်းသင့်သည်လူတို့လှုပ်သင့်နေသည့်အရာကိုပို၍လှုပ်ဆောင်ကာတစွတ်ထိုးမပြုတ်မှုသင့်ပေအမှုကိုဆောင်ရွက်နေသောလူတို့သည်၎င်းတို့၏စကားများကိုရှင်းလင်းစေရမည်လိုက်လျှောက်သောလူတို့သည်အခက်အခဲကိုတီးခံခြင်းနှင့်နာခံမှုရှိခြင်းအပေါ်ပို၍အာရုံစိုက်ရမည်ဖြစ်ပြီးအားလုံးမိမိတို့၏အနေအထားနှင့်ကိုက်ညီစွာပြုမှု၍မလျော်ကန်စွာမပြုမှုရပေလူတိုင်း၏စိတ်နှလုံးထဲတွင်၎င်းတို့မြည်သို့လက်တွေ့လှုပ်ဆောင်ရမည်ဆိုသည်နှင့်မြည်သည့်လုပ်ငန်းတာဝန်ဖြည့်ဆည်းသင့်သည်ကိုရှင်းလင်းစွာသိသင့်သည်တန်ရှင်းသောဝိညာဉ်တော်လမ်းပြသည့်လမ်းကြောင်းကိုလိုက်လော့လမ်းလွဲမသွားနှင့်သို့မဟုတ်လမ်းမမားနှင့်ယနေ့၏အမှုကိုသင်ရှင်းလင်းစွာမြင်ရမည်ယနေ့အမှုပြုသည့်နီးလန်းထဲသို့ဝင်ရောက်ခြင်းသည်သင်တို့လက်တွေ့လှုပ်ဆောင်သင့်သည့်အရာဖြစ်သည်ယင်းမှာပထမဆုံးသင်တို့ဝင်ရောက်ရမည့်အရာဖြစ်သည်အခြားသောအရာများနှင့်ပတ်သက်၍နောက်ထပ်စကားလုံးများကိုမဖြုံးတီးနှင့်ယနေ့ဖျားသခင်၏အိမ်တော်၏အမှုကိုလှုပ်ဆောင်ခြင်းသည်သင်တို့ဝတ္တရားဖြစ်သည်ယနေ့၏အမှုနီးလန်းထဲသို့ဝင်ရောက်ခြင်းသည်သင်တို့၏တာဝန်ဖြစ်ပြီးယနေ့၏တမန်တရားကိုလက်တွေ့လှုပ်ဆောင်ခြင်းသည်သင်တို့၏ဝန်တာဖြစ်သည်